Rakhine-myotha-party ANP ရဲက ခေါင်းဆောင် 6 ဦးကို ထုတ်ပယ်လိုက်တာဟာ တရားမဝင်ဘူးလို့ ထောက်ခံလိုက်ရတဲ့ ခေါင်းဆောင်တွေကပြောပါတယ် လင်းဆက်အောင် သတင်းပေးပို့ထားပါတယ်ရှင် ဒီသဘောတရားညင်ညာချက်နှစ်ရလို့ကျွန်တော်တို့ရဲ့ညီညွတ်ကိုထိခိုက်ရှိတယ်။ Rakhine-myotha-party ANP ရဲ့ တင်းမြင့်ဆောင် 2016 နဲ့ နှင်းမြင့်ဆောင် 2016 ထုတ်ပြန်ချက်တွေကိုကန့်ကွက်ပြီး ရန်ကုန်မြို့ တော်ဝင်နေ့စီခန်းမှာ သတင်းစာဆင်းလင်းပွဲပြုလုပ်ခဲ့သူ ANP ပါတီခေါင်းဆောင် 6 ဦးကိုပါတီကနေမက်လက် 13 ရက်နေ့ကထုတ်ပယ်ခဲ့ပါတယ် ဒါနဲ့ပတ်သက်ပြီးထုတ်ပယ်ခံရရတဲ့ပါတီခေါင်းဆောင်တူကတရားဝင်တဲ့ထုတ်ပယ်ခြင်းမျိုးမဟုတ်ဘူးလို့ပြောပါတယ်။ANP ပါတီကဆုံးဖြတ်ချက်ဖြစ်ဖို့ဆိုလို့ရှိရင် အဖွဲ့ဝင်တွေလည်းပါတယ်အဲ့ဒီအဖွဲ့ကပဲအဆုံးဖြတ်ပေးလို့ရမယ်RNDP ဘက်ကတစ်ဖက်သားအဲ့လိုသူတို့ကြီးပဲပါပြီးတော့ဆုံးဖြတ်တယ်ဆိုလို့ရှိရင်တရားမဝင်ဘူးဆိုတော့အဲ့ဒါကိုပြောတာပါ။ရခိုင်အမျိုးသားပါတီ ANP ကို 1990 အထွေထွေရွေးကောက်ပွဲဝင်ရခိုင် Democracy အဖွဲ့ချုပ် AND နဲ့2010အထွေထွေရွေးကောက်ပွဲဝင်ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီ INDP တို့ကိုဖျက်သိမ်းပြီးပေါင်းစည်းထူထောင်ဖို့နှစ်ဖက်ပါတီခေါင်းဆောင်တွေက 2013 ခုနှစ်ဇွန်လ19ရက်နေ့ကသဘောတူလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။ဒါပေမဲ့တဖြည်းဖြည်းပေါင်းစည်းထားတဲ့ AMP ပါတီတွေကနေရခိုင် Democracy အဖွဲ့ချုပ် AND ဘက်ကခေါင်းဆောင်တွေကိုချုပ်ချုပ်ဖြည့်ဆင်းဖို့အစည်းအဝေးတွေကိုတစ်ဖက်သက်လုပ်နေတာဖြစ်တယ်လို့ AND ဘက်ကပါဝင်လာသူ AMP ပါတီခေါင်းဆောင်တို့ကသုံးသပ်ပြပါတယ်။ AD အရှမ်းကပါနေတဲ့ခေါင်းဆောင်တွေကိုချုပ်ထုတ်ရှင်းဖို့အတွက်နေပြီးတော့အရေးပေါ်အစည်းအဝေးကျင်းပတာလို့ကျွန်တော်ပြောချင်တယ်။ဘာဖြစ်လို့လဲဆိုတော့ ကျွန်တော်တို့နှစ်ပါတီပေါင်းစင်တုန်းကနေပြီးတော့တစ်ဖက်ကိုနေပြီးတော့စီးစီဆက်ငါးရောင်းနဲ့ကျွန်တော်တို့ပေါင်းခဲ့တယ်။အဲ့ဒါဒီကျွန်တော်တို့မီဒီယာကိုလည်းရှက်ပြခဲ့ပါပြီ။ကျွန်တော်တို့ကနေပြီးတန်တွဲညီလာခံမှာတခါနေပြီးတော့ကျွန်တော်တို့တွေကိုရှင်းခဲ့ပြီးအဲ့ဒီမှာကျွန်တော်တို့စီးစီခဏရောက်ပဲကြံပါတယ်။နော်အခုလက်ကြံဖြစ်တဲ့နေပြီးတော့ကျွန်တော်တို့တွေကိုထပ်ပြီးရှင်းထုတ်ဖို့အတ
ဖိတ်ခေါ်တာဖိတ်စာပို့တာမရှိဘူးတယ်လီဖုန်းနဲ့အသိပေးတာမရှိဘူးပါတီခေါင်းဆောင်6ဦးကိုထုတ်ပယ်လိုက်ရတာဟာပါတီဖွဲ့စည်းပုံစည်းကမ်းတွေကိုချိုးဖောက်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအတိမဲ့ပြုမထားတဲ့ AND နာမည်ကိုသုံးစွဲလာတဲ့အတွက်နိုင်ငံရေးပါတီတွေမှတ်ပုံတင်ခွင့်ဥပဒေကိုချိုးဖောက်ရရောက်တာကြောင့်ပါတီဝင်ဖြစ်ကနေထုတ်ပယ်လိုက်ရတာဖြစ်တယ်လို့ပါတီအထွေထွေတွင်မှုဦးထွန်းအောင်ကျော်ကပြောထားပါတယ်ကျွန်တော်ကလင်းဆက်အောင်ပါ